ပြည်သူများအားလုံးပဲမင်္ဂလာပါရှင်မြန်မာကိုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါတယ်ပြည်သူများကိုယနေ့မှာတော့2023ခုနှစ်တွင်ရာသီဥတုဆိုးဝါးနိုင်ခြင်းရှိမရှိနဲ့ပတ်သက်ပြီးနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးမှာပါရှင်2023ခုနှစ်လာနေညာဆက်ပြီးဖြစ်နေစေချင်နေတဲ့ဖြစ်ပေါ်လာနိုင်မဲ့ရာသီဥတုအခြေအနေကြိုတင်ခန့်မှန်းချက်တွေမှာတော့ဇန်နဝါရီ22ရက်နေ့တည်တောင်ကဝါချမ်းရဲ့မုတ်တုံ
အရှိလေးစီတောင်ပုံလုံးမှာတွေ့ရပါတယ်ဒီအခြေအနေတွေကြောင့်တရင်လိုက်တိုင်းတောင်ပိုင်းဘိမျိုးနဲ့ကောတောင်မျိုးကြားမှာတော့အရှိဘက်ကလေးပွေလိုင်းတွေဖြစ်လာနိုင်မဲ့အခြေအနေရှိနေပြီရန်ဖန်ရန်ကမိုးထချုံရွာနိုင်မဲ့အခြေအနေတွေဖြစ်နေနိုင်ပါသေးတယ်ကျွန်တော်တိုင်းငံလုံးမှာတော့ညာပူချိန်နဲ့မနက်စောပိုင်းပူချိန်တွေဟာဇန်နဝါရီလကုန်ပိုင်းထိဆက်လက်ကြာဆင်းနေပြီးအချိန်ကမဟုတ် မိုးရွာတော့မဲ့ခြေနေတွေဖြစ်လာမှာမဟုတ်ပါဘူးကမ္ဘာမူလဝဒခမန်းချက်တွေအရကတော့ပင်လယ်ရေမျက်နှာပြင်ခမန်း၏အဆက်စတီမော်ရယ်ကျွတ်တင်ခမန်းချက်ရာလာနီညာဖြစ်နေတဲ့အခြေအနေမှာပုံမှန်ကြားနေသူမဟုတ်တောင်းနိုင်မဲ့ကာလကိုနှစ်ထောင်နှစ်ဆက်သုံးခုနှစ်ဖေဖော်ဝါရီလမှာဧပြီလအတွင်းဖြစ်နိုင်တယ်လို့ခန့်မှန်းထားပါတယ်ဒါကြောင့်နှစ်ထောင်နှစ်ဆက်သုံးခုနှစ်မတ်လကုန်ဧပြီလဇန်နဝါ
ပေါ်မှန်မိုးရာသီကာလမှာသာဝင်ရောက်နိုင်ပွဲရှိသောကြိုတင်လေ့လာသုံးသက်ချက်တွေမှာတွေ့မြင်ရပါတယ်ရှင်။လာနီညာကအာရုံလာပြီး2023ခုနှစ်ဖေဖော်ဝါရီလမှာအပြီးလောင်းတွင်ပုံမှန်ဈာနေရာသီဥတုချင်းနေရောက်ဖို့ကတော့ဆစ်စနစ်ရာခိုင်နှုန်းထိတည်ကြမှုရှိသွားပြီဖြစ်ပါတယ်။အသက်ထွက်ရှိလာတဲ့ထုတ်ပြန်ချက်တွေအရ ဒီသူလူလူပေါင်းလေအေဂျင်ပီလေယာဆိုက်ပျိုးရေးလုပ်ငန်းခွင်ကတောင်သူများနဲ့ပင်လယ်ပြင်ကရေလုံသားများတို့လေဘီအန်ရဲ့ကင်းဝေးပြီးအဆင်ပြေချုံးမှုတွေ2023ခုနှစ်ကာလများဖြစ်ပါစေလို့ဆုတောင်းပို့မြတ်တာပို့ရင်မိုးလေဝသအခြေအနေတွေကိုဆက်လက်ခံမှန်းပေးသွားပါအောင်မယ်ရှင်။ယခုနှစ်မိုးဥစောခြင်းနောက်ကျခြင်းတွေဖြစ်ပေါ်နိုင်ခြေရှိနေတဲ့အတွက်မိုးလေဝသကိုအဆင့်တစ်စိုက်လေ့လာနေတဲ့တောင်သူဦး
ကျောင်းရာကိုင်းလုံးရှိနေတဲ့အတွက်မိုးကြစောတာနောက်ကြရာမျိုးဖြစ်နိုင်ခြင်းနဲ့ပြီးပုံမှန်တိုင်းမေလာကုံစွန်လာဆန်းမှာပဲမုတ်တုံစဝင်နိုင်တယ်လို့နိုင်ငံတကာမူလဝတ္ထုတ်ပြန်ချက်တွေမှာကိုကပီမိုးလဝတ္ထုတ်ခံမှန်းသူတွေကပြန်လဲဖော်ပြကြပါတယ်ဇန်နဝါရီ 25ကတောင်ပေါ်လာမှာတရင်းနဲ့ဖြစ်ထွန်ပြီးမိုးနဲ့ကျဉ်းကျွာသွန်းလာပဲဖြစ်နိုင်ပါတယ်။ဩဂတ်စတင်မှာအော်တိုဝါလာလောက်ကြရင်တော့အယ်နီညိုဖြစ်နိုင်ခြင်းပြန်ရှိလာတဲ့အတွက်အဲ့ဒီချိန်ကျရင်တော့မိုးများတာမုန်တိုင်းတိုက်တာအချို့နေရာတွေမှာမိုးခေါင်တာစားတဲ့အစွန်းရောက်ရာသီဥတုမျိုးတွေလည်းမြန်မာနိုင်ငံမှာဖြစ်ပေါ်နိုင်ခြင်းရှိတာကိုမြင်တွေ့နေရပါတယ်ရှင်။ဆက်လက်ပြီး နေ့စဉ်မိုးလူဝတ္ထုအခြေအနေတွေကိုတင်ဆက်ပေးရမယ်ဆိုရင်2023ခုနှစ်ရဲ့
ညာခုနှစ်နာရီချိန်မိုးလေဝသတင်းတွေကိုတင်ဆက်ရမယ်ဆိုရင်ဘင်္ဂလားပင်လယ်အခြေအနေရဲ့တိုင်းထွာချက်တွေဘင်္ဂလားပင်လယ်တောင်ပိုင်းမှာဖြစ်ပေါ်နေတဲ့မုန်တိုင်းငယ်ဟာအနောက်နောက်မြောက်ဘက်ကိုရွှေ့လျားခဲ့ပြီးမြန်မာနိုင်ငံကိုကိုကျွတ်မြို့နောက်တောင်ဘက်ရေမိုင်950မိုင်ခန့်ဟိုင်းကြီးကျွတ်မြို့ရဲ့အနောက်တောင်ဘက်ရေမိုင်685မိုင်တိရိလင်္ကာနိုင်ငံထရီကိုမာလီမြို့ရဲ့အရှိတောင်ဘက်ရေမိုင်285မိုင်ခန့်ကိုလံပိုမြို့ရဲ့အရှိမြောက်ဘက်ရေမိုင်390မိုင်ခန့်နဲ့အိန္ဒိယနိုင်ငံကာရကယ်မြို့ရဲ့အရှိတောင်ဘက်ရေမိုင်405မိုင်ခန့်ကွာပင်လယ်ပြင်ကိုပို့ပြူနေပါတယ်။ကပ်ပလီပင်လယ်ပြင်တောင်ပိုင်းပင်လယ်ပင်လယ်တောင်ပိုင်းနဲ့နောက်လေပိုင်းတို့မှာတိမ်သင်းတက်မှတိမ်ထူတက်နေပြီးကပ်ပလီပင်လယ်ပြင်နဲ့မြောက်ပိုင်းမှာကျန်ပင်လယ်ပင်လယ်တို့မှာတိမ်နှင်းငယ်ဖြစ်ထွန်းနေပါတယ်။လေပြန်မွန်တက်ချိန်ထိခမန်းချက်ကတင်းလိုက်တိုင်းဒေသကြီးမှာနေရာကွက်ကြောင့်မိုးနှင်းငယ်ထစ်ချုံရွာနိုင်ပြီးရွာရင်ရောင်60ဖြစ်ပါတယ်။ကျန်တိုင်းဒေသကြီးနဲ့ပြည်နယ်တို့မှာတိမ်သင်းတင်ဖြစ်ထွန်းနေပါမှာ။မြောက်ပင်လယ်ပြင်မှာမွန်တင်းလိုက်ကင်ရင်တချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာဒီကတိယံလေပြင်းများကြောက်ပြီးလှိုင်းသစ်တင်မှာလှိုင်းကြီးနိုင်ပါတယ်။လေပြင်းများကြောက်စဉ်ရေပြင်းမြေပြင်းလေဟာတနအိလင်မိုင်30မှ35မိုင်ထိတိုက်ခိုက်နိုင်ပါတယ်။ကျန်မြောက်ပင်လယ်ပြင်မှာလှိုင်းသင်းတင်ရှိပြီးလှိုင်းမြေမှာမွန်တင်းလိုက်ကင်ရင်ချောင်းနေကမ်းလွန်ပင်လယ်ပြင်တို့မှာခုနှစ်ပေမှ9ပေခန့်နဲ့မြဝချုံမမုတ်တပကွေရခိုင်ကင်မရင်တချောင်းနေကမ်းလွန်ပင်လယ်ပြင်တို့မှာ4ပေမှ9ပေခန့်ရှိပြီးနောက်နေ့အတွက်ခမန်းချက်ကရှမ်းပြည်နယ်မှာညအပူချိန်တွင်နေငယ်ရောနေနေမှာပါနေပြည်တော်နဲ့နီးတွိုက်အတွက်မင်းပြမွန်တက်ချိန်ဒီခမန်းချက်ကတိမ်တင့်တင့်ဖြစ်ထွန်းပြီးရန်ကုန်မြို့နယ်နီးတွိုက်အတွက်မင်းပြမွန်တက်ချိန်ဒီခမန်းချက်ကတိမ်တင့်တင့်ဖြစ်ထွန်းနေပါမယ်မန္တလေးမြို့နယ်နီးတွိုက်အတွက်မင်းပြမွန်တက်ချိန်ဒီခမန်းချက်ကတိမ်တင့်တင့်ဖြစ်ထွန်းနေတာကိုမြင်တွေ့ရတာပဲဖြစ်ပါရဲ့ရှင်ပရိသတ်များရှင်ယနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာကိုပြီးဆုံးသည့်ဒီချိန်ပြည်နာဆင်ကြည့်ရှုပေးခဲ့ကြတဲ့ချင်းစီတိုင်းကိုလည်းကျေးဇူးများကြီးတင်ပါတယ်လို့ပြောရင်းနှုတ်ဆက်လိုက်ပါရရှင်ပရိသတ်များအားလုံးပဲတအားပျော်ရွှင်ပွဲကောင်းတဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်